တနင်္ဂနွေနေ့ကအရှင်ပြိုင်ကစားတဲ့မြန်မာ National League ပွဲစဉ်6ရက်မြန်မာတာပီပွဲစဉ်ဖြစ်တဲ့ရန်ကုန် United အသင်းနဲ့ရတနာပေါ်အသင်းတို့ရှင်ပြိုင်ကစားခဲ့ကြပါပြီ။ရတနာပေါ်အသင်းဟာ 4-3-1 ပုံစံနဲ့ပွဲထွက်လာခဲ့ပြီးရန်ကုန် United အသင်းကတော့ 4-3-3 ပုံစံနဲ့ပွဲထွက်လာခဲ့ပါပြီ။ပွဲကစားချိန်12မိနစ်မှာပဲတည်ငိမ်မင်းကရတနာပုံအသင်းအတွက်ဦးဆောင်ကိုစတင်ပင်းယူလိုက်ပါတယ်။ပွဲကစားချိန်25မိနစ်မှာရန်ကျော်ထွေကရန်ကုန် United အသင်းအတွက်ချိန်ပကိုပြန်လည်ပင်းယူလိုက်ပါတယ်။ဒုတိယပိုင်းပွဲကစားချိန်55မိနစ်မှာရတနာပုံကစားသမားအာကာကအသင်းအတွက်ဒုတိယဦးဆောင်ကိုထပ်မံပင်းယူလိုက်ပါတယ်။ပွဲကစားချိန်58မိနစ်မှာတော့ပိုင်ပိုပိုကရန်ကုန် United အသင်းအတွက်ဒုတိယခြေပါကိုပြန်လည်သွင်းယူလိုက်ပါတယ်။ပိုင်ပိုပိုဟာအသင်းဟောင်းဘက်ကိုဂိုးပြန်လည်သွင်းယူခဲ့ရကြောင်းအောင်ပွဲခံချက်မရှိတာကိုလည်းတွေ့ရပါတယ်။ပွဲကစားချိန်85မိနစ်မှာလူစားဝင်ကစားသမားကောင်းစီသူရဲ့သင်ကိုကြောင့်ရန်ကုန် United အသင်းပွဲကိုပြန်လည်ဦးဆောင်လာခဲ့ပါတယ်။ပွဲကစားချိန်85မိနစ်မှာဇော်ဝင်းသိန်းကဂိုးသမားကိုပါလှည့်ထွက်ပြီးတောက်တာဦးဆောင်ကိုထပ်မံသွင်းယူလိုက်ပါ။နာကျင်အချိန်ပုံမှာအောင်မြို့ခန့်ကရန်ကုန် United အသင်းအတွက်ပစ္စမဦးဆောင်ကိုထပ်မံသွင်းယူလိုက်ပါသေးတယ်။တနင်္ဂနွေနေ့ကမြန်မာဒါဘီပွဲစဉ်မှာအပြန်အလှန်သွင်းကိုဝင်နေပရိသတ်ကိုဖျော်ဖြေပေးနိုင်ခဲ့တဲ့ပွဲကောင်းတစ်ပွဲကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။